အဲ့တော့နေနေပေါ့နော်ဟုတ်ကဲ့ဘုရားသာရဲ့အကြောင်းပြောပြပါလားဟိုသူကဘယ်လိုလူမျိုးလဲခင်ဗျာဟုတ်ကဲ့ပါကျွန်တော်သာတော့သူကအေးအေးဆေးဆေးနေတတ်တဲ့လူမျိုးပါနောက်စိတ်ညစ်လဲသူခံနာမဟုတ်ဘူးနောက်ကျမ်းမာရေးနေတာလဲအားလုံးကောင်းတယ်သူကအေးအေးဆေးဆေးနေတတ်တဲ့သူလမ်းမှာလဲလမ်းရက်ွက်တွေကလဲသူချစ်ကြရပြီးများပါတယ်ပေါ့နော်အဲ့လိုပါကျမ်းမာရေးကောင်းပုံပါအဲ့တော့ဟိုသူဒီဆရာမအုံးပါလဲပေါ့နော်ကျောင်းကြည့်ကြရင်ဒီမှာဟိုအလုံးဘလို့ဝင်ပြစ်သွားတာဟုတ်ကဲ့ခင်ဗျာအဲ့နေရပေါ့နော်15ရက်နေရကျွန်တော်ရဲ့တူပေါ့တူနဲ့ဆိုတော့ညီကိုတုံဝန်းွက်တော်ပါတယ်ဆရာမတော်အောင်မှာရင်မောတယောက်လိုလို့ပါလို့ပြောလို့ကျွန်တော်တူလေးရကိုကြီးမောင်းမလားဒီဆရာမကားကိုမောင်းမယ်ဒီစနိုင်းရင်းရကျောင်းဆရာမကြီးရကားကိုမောင်းရမယ်ဆိုတော့အဲ့နဲ့လာပြောလို့ပေါ့နော်ကျွန်တော်လည်းနီးနာနာရှိတယ်ဆိုလို့ဖြစ်တာမို့လို့မင်းမောင်းရင်မောင်းလိုက်ပေါ့ပေါ့ပါပါလေးဖြစ်တယ်ဆိုလို့အဲ့နေ15ရက်နေညလေးပြောတော်မလိုက်ပြီးသွားပြီးတော့ကျွန်တော်တူနေကျွန်တော်တားနေရသွားပြီးတော့ပြောတယ်မောင်းမှုဆရာမတော်မလည်းမနေ့ကျရင်လိုက်ခဲ့ဆိုပြီးတော့မှားတာပေါ့နော်အဲ့တော့မနေ့ကျတော့သူကျွန်တော်တားခွန်နိုင်ခွဲလောက်ကိုအိမ်ရှိရပဲတိုက်ရှိရပဲစောင့်ပြီးတော့သူကနဲ့လိုက်သွားကြတယ်အဲ့နေ16နေဟုတ်ကဲ့16ရက်နေ့ရပဲစပြီးတော့အလုပ်စဆက်တယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့အဲ့ဒီနေ့ကသူဘယ်အချိန်အိမ်ပြန်လာလဲตัวเป็ดจริงๆมะนะป้ายตัวมะนะป้ายแล้วญาติป้ายอ่ะไม่รู้ตัวอ๋อญาติป้ายโหตัวไอ้นี่อ่ะเป็ดจริงๆแล้วคือไอ้นี่6นาที6นาที15รอบป่ะเนาะเปลี่ยนลาไปได้แต่เปลี่ยนลาจริงๆตัวมันมันอูครับเนี่ยบาไปเลยคือไอ้16นี่อ่ะတော့ดี6นาทีวินเกินรอบป่ะไอ้ฉินรอบก็เปลี่ยนลาได้โอเคเออแล้วโหอมุเนี่ยปัดเสร็จไปแล้วโหมีบ้าฤดูกองจีอ่ะบาเหมียวเปล่าเลยครับมุ่งเนี่ยปัดแต่ตาก็ไม่หุบตาไม่หุบผู้ไปตาပြောတယ်ဗောเนาะငင်းတယ်ဗောตาလည်းမဟုတ်ဘူးဒီကိစ္စဒီကိစ္စตาလည်းမဟုတ်ဘူးตาလည်းမသိဘူးဆရာမခေါ်လို့ล่ะตาဝင်ွားတယ်CCTV ကိုလာယူပါဆိုလို့ตาဝင်ွားတယ်ကားမလာပြီးတော့ตาไอ้สุบาคนนี้มาถ่ายနေတယ်ဆရာမถ่ายไกลถ่ายနေတယ်ကားလည်းลาတော့ตาถွက်ပြီးတော့ဆရာမကားနေပဲไอ้ဆရာမယောက်ျားကားနေပဲถွက်ပြန်လာတယ်ဗောเนาะအဲ့ဒါလေးပဲဒါအဲ့ဒါပဲပြီးတော့ဒါအဲ့ဒါပဲပြောတယ်ဒါပဲမေးလို့ဒါတားဒါပဲဖြေတယ်လို့အဲ့တော့ तू မကျူးလုံလို့ပြောပါတယ် तू မကျူးလုံ तू မလုပ်ဘူးဒီကိစ္စမဲ့ဒါလုံးဝမဟုတ်ဘူးလုပ်ရကြောင်းမရှိဘူးမိပါတယ်ကျွန်တော်ရဲရဲဝင်းဝင် तू ပြောတယ်ဟုတ်ကဲ့အဲ့တော့ဟို तू ဟိုရဲဘက်က CID က तू ဟိုမေလာ30ရက်နေ့ကဟိုခေါ်ဆစ်တယ်ဟိုဂျွန်24မှာ तू ပြန်လွတ်တယ်ဟုတ်ကဲ့အဲ့ဒါဘာကြောင့်ပြန်လွတ်တာလဲခင်ဗျာဟို DNA တွေဘာကြီးလဲစစ်တယ်လို့သိရတော့လေဟုတ်ကဲ့အဲ့အခြေအနေလေးပြောပြဟုတ်ကဲ့အဲ့နေရပေါ့နော်သူဖမ်းခံပြီးတော့17ရက်နေ့ကျတော့ဂျမန်တပတ်ပြည့်သွားတယ်အဲ့17ရက်ဂျမန်ပြည့်ပြီးတော့နောက်တစ်ပတ်ဆယ်ရီလက်ထဲရောက်သွားတော့ဆယ်ရီကအမှုမပြတ်သေးလို့စစ်စစ်ချက်မပြည့်စုံသေးတဲ့အတွက်ကြောင့်မို့ကျွန်တော်နောက်တစ်ပတ်ထပ်ယူပါမယ်လို့ဆယ်ရီကနေပြီးတော့နှစ်ပတ်ဖြစ်သွားပါနော်နှစ်ပတ်ပြည့်တဲ့အခါကျတော့24ရက်နေ့နှစ်ပတ်ပြည့်တဲ့အခါကျတော့ဟို24ရက်နေ့မတိုင်မီဒီ CID ရပေါ့23ရက်ညမှာဆယ်နေရနေပြီးတော့ဘူကြီးတယောက်ကနေပြီးတော့เนาะကျွန်တော်မနေ့ကျရင်လွှတ်ပေးပါမယ်အဘားတို့မနေ့ကျရင်ဘယ်လိုတွေပါလာမှာလဲအဲ့လေးကိုလှမ်းပြီးတော့ကျွန်တော်ရယ်ကျွန်တော်မျိုးသမီးရယ်ကျွန်တော်သမီးရယ်ပါမယ်အေးကောင်းတယ်ပေါ့เนาะအဲ့ဒါဆိုကောင်းတယ်ကျွန်တော်တို့ကလူမသိစီခြင်းဘူးเนาะလူတွေတိဝိုင်းပွားနေလို့အဲ့တော့အမေတို့ဘားတို့ပဲလာခဲ့ပါပေါ့ကျွန်တော်စခန်းကို7နာရီခွဲလောက်ရောက်အောင်လာခဲ့ပါဆိုဟုတ်ကဲ့ပါခင်ဗျာကျွန်တော်လာခဲ့ပါမယ်ဆိုကျွန်တော်24ရက်နေ့မနေ့7နာရီခွဲကျော်စကန်းမြို့မှာစကန်းကိုရောက်ပါတယ်သူတို့ကကျန်ဒီရဲ့ဖွဲ့ရ9နာရီခွဲလောက်ရောက်လာကြတယ်ရောက်လာကြပြီကျွန်တော်တို့စကန်းမှာဒီလက်မှတ်ထိုးခိုင်းတာပေါ့နော်ဟုတ်ကဲ့24ရက်မနေ့သူရောက်လာတဲ့အချိန်မှာလက်မှတ်ထိုးလက်မှတ်မကျော်ကြည့်တော့ဒီလူအရနော်ခေါ်ယူစစ်ဆေးခွင့်ပြုပါဆိုတော့ပြုနိုင်ပါပြီဆိုတော့ဟာကိုကျွန်တော်ကလက်မှတ်ဖေးနဲ့မေးလက်မှတ်ထိုးတယ်သူပြီးဘာလာလိုက်ခဲ့တရားရုံးကိုတရားရုံးမှာလှုပ်ထားတဲ့အတွက်တရားရုံးကပြန်လှုပ်ရတာပေါ့နော်ဂျမန်မှာတရားရုံးကဂျမန်ယူလာတယ်တရားရုံးမှာပဲပြန်ပြီးတော့လှုပ်ရမယ်ဘာလာဆိုပြီးသူကားနဲ့ခေါ်တယ်အောင်ကျော်မျိုးကတော့သူကားနဲ့ခေါ်ပါကျွန်တော်ကားပါတယ်ကျွန်တော်နောက်ကလိုက်မယ်ဆိုတော့အဲ့ဒါနဲ့ကျွန်တော်နောက်ကလိုက်သွားတယ်အဲ့ဒါပဲတရားရုံးကျွန်တော်တို့မြို့နယ်တရားရုံးဇမူတီမြို့နယ်တရားရုံးမှာကျွန်တော်တို့သွားပြီးတော့နေဖြစ်ပါတယ်အဲ့တော့တရားရုံးရောက်တော့ဟုတ်ကဲ့တရားရုံးရောက်တဲ့အခါကျတော့ကျွန်တော်တရားရုံးတို့ကျွန်တော်သားနဲ့ဒီရဲနှစ်ယောက်နဲ့တရားသူကြီးတွေ့တဲ့အခါကျတော့တရားသူကြီးကပြန်ထွက်လာတယ်
ံထွက်လာတာစာရွက်တွေ့ရကြံလို့အနေနဲ့တော့ဘာမှမဘူးလေအဲ့မှာထိုင်ဆောင်နေကျွန်တော်ခဏပြန်အောင်မယ်ဆိုပြီးစာရွက်ပြန်ရိုးမယ်ဆိုပြီးတော့သူတို့ပြန်ထွက်သွားတယ်ခလေးပါခေါ်သွားတာပေါ့နော်သူတို့ကနေခေါ်သွားပြီးတော့17ခွဲလောက်မှာ17 17နှစ်လောက်ပေါ့နော်အဲ့ချိန်တော့ပြန်ရောက်ပြီးတရားရိုးမှာအမှုတွေတင်းတယ်တင်းတဲ့အချိန်မှာတရားသူကြီးကနေပြီးတော့ဒီရောက်သူဖတ်ပြတယ်ပေါ့နော်ဒီ DN နဲ့မတူဘူးโอ้ตะติเนี่ยทัชแข่งลงมุไม่ใช่แต่ตัวจังแม้งเปลี่ยนหลွတ်ไล่ดีဆိုပြီးတော့သူ့ကိုမိမ့်ပြီးပြန်หลွတ်ไล่တယ်ဟုတ်ကဲ့หลွတ်လာပြီးကျွန်တော်หลွတ်တော့အပြင်ရောက်တော့ကျွန်တော်တို့ကျွန်တော်เนี่ยဒီ CN นี่อ่ะဘူကြီးတို့เนี่ยစကားပြောတော့ဗောနော်ဘူကြီးတို့ကလည်းနှင်းသိမ့်တယ်ဟာလာအာကျွန်တော်တို့ကစောကြီးကတိပါတယ်ဒီကလေးอ่ะမဟုတ်ဘူးဆိုတာကျွန်တော်တိကံနှိမ့်လို့ခုလိုကံမကောင်းလို့ကံနှိမ့်လို့လာဖြစ်သွားတာပါဗောနော်အဲ့ဘူကြီးကကျွန်တော်တို့နှင်းသိမ့်ပါတယ်နောက်တစ်ခုကလေဒီဟာကိုဘလူးမမသိနဲ့ပြန်လွတ်တာကိုဘလူးမမသိပါခြင်းနဲ့မိသားစုကလွဲမှာနော်ဘဝဉ္ဇဉ်သိရင်ပွက်နေပါဘောနော်ပွက်ပွက်သွားမှာကျလို့သူ့ကိုလည်းအပြေမထွက်ပါနဲ့သူပြောတယ်ဟုတ်ကဲ့အဲ့တော့အခုဒီအမှုနဲ့ပတ်သက်ပြီးတော့ပေါ့လေဟိုငွေပေးကမ်းလှမ်းနေဆိုပြီးတော့မှာကောလာဟာလာတွေအပေါ်မှာဘလူးများတုံ့ပြန်နေတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ဘက်ကတော့ကိုယ်သားမွေးထုတ်တာတော့ဘလူးနီးနေပဲဘယ်တော့ပဲသိတထောင်ပဲပြီးပြီးတထောင်ပဲပြီးပြီးမလဲနိုင်ပါဘူးလို့เนาะအဲမဟုတ်ပါဘူးလို့ကျွန်တော်ပြောခြင်းပါတယ်တင်တဲ့လူကိုကျွန်တော်တက်ရကျွန်တော်ပြောခြင်းပါတယ်အဲ့တော့ဟိုဒီအမှုနဲ့ပတ်သက်ပြီးတော့ဗာနိုင်ငံတော်အကြီးအကဲတွေကိုဗာများပြောခြင်းတာရှိတယ်ဟုတ်ကဲ့ပါကျွန်တော်ဘက်မှာလည်းကျွန်တော်မှာလည်းအင်အားလည်းမရှိတောင်းတင်းမှုလည်းမရှိဘူးတွားဖို့လာဖို့လည်းမတွားတတ်မလားတတ်ဆိုတော့တက်နိုင်ကျွန်တော်တို့နိုင်ငံတော်အကြီးအကဲသမ္မတရာဆအကုန်လုံးကူညီပါလို့ပြောကြည့်မှလည်း